ဒါပြိဿကဒါတိတော့စဆောတဲ့သူရဲ့ဟိုဘယ်လိုပြောရမလဲသူရဲ့ idea လေးကောင်းတာလေးကိုမှကျွန်တော်ကအချုံနာမည်ကြီးသွားတယ်ဘုံနောက်ကလေးနဲ့သွားမယ်ဗျာသိရတော့ဘို့ဟေ့သွားတော့မင်းရောက်ပြီမြန်လဲမြန်လဲတော့သွားတော့မင်းရောက်ပြီမသွားတော့မင်းရောက်ပြီဆိုတော့ဒါခစ်ကာလာနဲ့လုံလုံတိုက်ဆိုင်သွားလို့ဆရာဆရာကြီးတွေလည်းပြက်ခဲပူပါတယ်ဒီပြက်ကံကောင်းသွားတယ်ကျွန်တော်ကြမှာအချိန်ခါလာပြီးတယ်ပေါ့ဗျာနော်ဒါကံအကြောင်းကံကြောင့်ပဲအတိတ်ကကံလေးကြောင့်ပဲလို့ပဲခံယူပါတယ်ဒါရိုးရှင်းဆုံးဝန်ခံတာပါဟိုတချို့ကလည်းဒါဒီကောင်းနေဘာညာသာလူနည်းနည်းလေးပြောချင်ပြောမှာပေါ့ကျွန်တော်တို့ကနာမည်ဒါရိုးရှင်းဆုံးဝန်ခံတာပါနာမည်မကြီးချင်ပါမကြီးချင်တော့ကိုပုံမှန်အလုပ်ကတော့အလုပ်ပေါ်မှာတော့ဇောရှိတယ်ဟုတ်တခါတည်းကရည်ရင်တယ်ရည်ရင်တယ်ဆိုတော့ကျွန်တော်ရှေ့မှာဆိုင်စီယာနဲ့ကျွန်တော်တို့လူရှင်တော်နဲ့အများကြီးလှုပ်ထားတာတွေရှိမှာအများကြီးရှိရလို့ဒါပေမဲ့အဲ့ဒီအများကြီးတွေတအားအားဆိုင်လှုပ်နေတော့ပရိသတ်ကတည်တင်တလောက်ကလေးပဲတည်ကြတာဝါသနာပါတဲ့လူလောက်ပဲတည်ကြဆိုင်ဝါသနာပါတဲ့လူမှဒီမထင်မှတ်တဲ့ဟာလေးကထပြီးတော့ဝမ်းမိုးတိမ့်စော်ဆိုပြီးတိကုန်တော့ခါလေးကရည်ရှင်တယ်ခစ်ကြီးကိုလည်းရည်ရှင်တယ်ဟုတ်ဖြစ်နေတဲ့ဟာလေးပေါ့နော်။ဟုတ်တော့မယ်ရောက်ပြီ။ရလေအရင်ပြပြပြပါဦး။ဘလို့စိတ်ကလေးနဲ့လည်းအရင်ဖြစ်ပြပါဦး။အဲ့ဒါပြောရမယ်ဆိုတော့ကံမဲပြောရမှာပါပဲ။ခန္တရား။ကိုလည်းတာကြီးအားဆိုင်ထားတာလည်းမဟုတ်ဘူး။ဒါပြိဿကဒါတစ်တော့ဆဆောတဲ့သူရဲ့ဟိုဘလို့ပြောရမလဲသူရဲ့ idea လေးကောင်းတာလေးကိုမှကျွန်တော်ကအချုံနာမည်ကြီးသွားတယ်။အဲ့ဒါတော့တော်တော်များများလှုပ်ဖြစ်ကြပါတယ်။ဒါသဘင်တွေဒါကျွန်တော်တို့ဒီအညာမူမှာဆိုရင်တော့အလိုသွားကြလာကြပြီဆိုရင်တို့ဘဝဇက်စရာထဲမှာပဲသွားသွားအမြုတ်တက်ကြတော့မယ်ဆိုသွားတော့မယ်ရောက်ပြီဒါလေးကြီးကတော့ဒီဘက်မှာတော့တိုင်းမဆန်းသင့်ပါဘူးအမေပြိဿအမြင်မှာတော့ခုတစ်တော်ခေရောက်သွားတော့ဟောနိုင်ငံခြားသွားကြလာကြတော့သွားတော့မယ်ရောက်ပြီဦးမဖျားဘူးသွားကြပြီမယ်သွားတော့မယ်ရောက်ပြီဆိုတော့ဒါခစ်ကာလာနဲ့လုံလုံတိုက်ဆိုင်သွားလို့ဆရာဆရာကြီးတွေလည်းပြက်ခဲပူပါတယ်ဒီပြက်ကံကောင်းသွားတယ်ကျွန်တော်ကြမှာအချိန်ခါလာပြီးတယ်ပေါ့ဗျာနော်ဒါကံအကြောင်းကံကြောင့်ပဲအတိတ်ကကံလေးကြောင့်ပဲလို့ပဲခံယူပါတယ်ဆက်ဒီပေါ်မှာတော့တာကြီးအားဆိုင်ထားတာမရှိကိုကတော့ပေါ့ပေါ့ပေါ့ပါပဲကိုပုံမှန်အလုတ်မှာပွဲမှာဖြောပြေးတဲ့အတိုင်းပဲကိုကတော့ဖြောပြေးသွားတာဒါပေမဲ့အဲ့ဒါလေးကိုဖျက်ပြီးတော့ပထမဆုံးစဆော့တဲ့သူလေး idea လေးကောင်းသွားတော့ကိုကခံကောင်းလာတာပါကိုလည်းမသိလျောက်မင်းကဇပ်ပုတ်ဟုတ်တယ်ဟုတ်ပြီဗျာဟုတ်ပြီဇပ်ပုတ်ရှိပြီဆိုကလို့ရမမလာရေမမလာရေအောင်မလေးမပရာလေးမိဖွားဖို့ရအတော့ကိုသားသာတော်တယ်မွေးရှာထွက်ချီအောင်မေဟမ်ထိရှာထွက်မယ်လို့လို့ကွာမင်းမွေးရှာထွက်မယ်ဆိုတော့ဇက်ထုတ်ကြီးကပေါ်သွားပြီဇက်ထုတ်ကတီးပြီးသားကြီးဖြစ်သွား Good morning good morning တောင်းမနဲ့တောင်းမနဲ့ Good morning ဟုတ်ပြီငါဆန္ဒဆော့သွားပြီထိရှာထွက်ချီအောင်မေသွားပြီသမားသွားပြီသမားအေး gain ဘုံနောက်ကလေးနဲ့သွားမယ်ဗျာသိရတော့ဘို့ဟေးသွားတော့မင်းရောက်ပြီမြန်လဲမြန်လဲတော့ပြီးတိဖြစ်တာပါပဲပြီးတိဟောကျင်းတတ်တော့ဘို့သူလဲဆိုလိုက်ရှာရကြတာဟုတ်တယ်ရှာတယ်ရှာတယ်ဟုတ်တယ်ကျွန်တော်တို့ဆိုရင်အခုဆိုင်ဂီတနေပဲပေါ့တိတာလောက်ကလည်းကျွန်တော်ဆိုတက်တော့မစောပြစ်ဘူးဗျာ၃နှစ်လောက်ရှိပြီ Facebook မစောပြစ်တော့ဘူးလုံးလုံးနားထားတာဆိုတော့ဟိုဒါရိုးရှင်းဆုံးဝန်ခံတာပါဟိုတချို့ကလည်းဒါဒီကောင်းနေဘာညာလည်းနည်းနည်းလေးပြောချင်ပြောမှာပေါ့ကျွန်တော်တို့ကနာမည်ဒါရိုးရှင်းဆုံးဝန်ခံတာပါနာမည်မကြီးချင်ပါဘူးမကြီးချင်တော့ကိုပုံမှန်အလုတ်ကတော့အလုတ်ပေါ်မှာတော့ဇောရှိတယ်အလုတ်ကတော့ပုံမှန်လုတ်တယ်ဟိုဟိုဘာလို့ဆိုကိုကပွဲမှာသွားတည်တော့ပရိသတ်နဲ့ဖြောပြီးတဲ့နေရာမှာကြတော့လीပရိသတ်ခုဖြောပြီးတဲ့ချောပြသွားတဲ့ပြိတ္တသဘောမကြမှာသိဆိုးရင်လားအကြောင်းအလုတ်ပေါ်မှာတော့လုတ်တယ်တက်လာတဲ့ဒီသွားတော့မယ်ရောက်ပြီးနောက်ကြမှာသူ့တစ်တော်လေးတွေတချို့ပြန်ရှာကြတယ်အခုကျွန်တော်ဆိုင်းနေရောပေါ့အခုလည်းပြန်ရှာကြတယ်ဒါတွေဆိုလဲဟိုအရင်တော့ဟာတွေပြန်တက်တာသူကတော့လုံးလုံးနားထားရတာကြားသွားပြီဟောမဆုံးဘူးအင်တာဗျူးတော့ကျွန်တော်ပထမတော့ကျွန်တော်မဗျူးတော့ဘူးလို့ကျွန်တော်ပြောသေးတယ်နော်ဟောအဲ့တော့ဟိုအဖေကလည်းပြောတာပါပဲငါသားလည်းဘာလို့တော့အချိန်ကားပေးတုံးလေးယူလိုက်ပေါ့တဲ့ဆိုတော့ပရိသတ်ကတိကျနေပါတော့ဆွမ်းနာပြောလို့ဘာလားသွားတော့မယ်ရောက်ပြီးတော့ပေါက်နေပြီဘယ်သူမှမသိတော့တချို့ကလည်းတိကျနေအဲ့တဘောတရားလေးမှဝင်ယူချင်းယူလိုက်ပါလို့အဲ့တဘောတရားလေးဟုတ်ဒီတရားဒီလိုပါမယ်မိသားစုဆိုတော့အကိုနာမည်ကြီးလည်းကျွန်တော်ပဲပို့လက်ရမှာပေါ့ဘာလို့ညီကိုနှစ်ယောက်ကိုကျွန်တော်နာမည်ကြီးလည်းသူပါမှာပဲသူနာမည်ကြီးလည်းကျွန်တော်ပါမှာပဲဒါအတွဲဖြစ်နေတာကိုသိလို့ဘဝမို့တခါတည်းကရည်ရှင်တယ်ရည်ရှင်တယ်ဆိုတော့ကျွန်တော်ရှေ့မှာဆိုင်စီယာနဲ့ကျွန်တော်တို့လူရှင်တော်နဲ့အများကြီးလှုပ်ထားတာတွေရှိမှာအများကြီးရှိရလို့
ဒါပေမဲ့အဲ့ဒီအများကြီးတွေဒါအားဆိုင်လုံနေတော့ကပရိသတ်ကတည်တင်တလောက်ကလေးပဲတည်ကြတာဝါသနာပါတဲ့လူလောက်ပဲတည်ကြဆိုင်ဝါသနာပါတဲ့လူမှဒီမထင်မှတ်တဲ့ဟာလေးကထပြီးတော့ဝါမိုးတိမ့်စော်ဆိုပြီးတိကုန်တော့ခါလေးကရည်ရင်တယ်ခစ်ကြီးကိုလည်းရည်ရင်တယ်ဟုတ်ဘာမှအလုံးပေါ့ကိုပြန်ပြီးတော့အဲ့ဆိုကိုနှစ်ပေါင်းများစွာကြိုးစားခဲ့တဲ့ဟာအခုမှအတိမတ်ပြုခံရတဲ့ပေါ့ဗျာ။အမှုပညာလုပ်ငန်းနဲ့အတိမတ်ပြုခံရတော့ဝမ်းသာပါတယ်။အမှုပညာဘာလဲဒါပဲဆောင်းနာပြောလို့ရည်ရှင်တာပဲ။ရည်ရှင်တယ်ဟိုကျွန်တော်တို့ဆိုမနှဲဘူးလေကျွန်တော်တို့ဟိုပရိသတ်နဲ့ဖြိုပြီးလာကျွန်တော်ကဘလာလို့ပဲပြောရမှာပေါ့။ဟိုနာပရိသတ်နဲ့တကယ်ပြန်မှန်းခဲ့တဲ့ဟာတွေအများကြီးပြန်မှန်းခဲ့တဲ့ဟာတွေမှာတော့ဝါသနာပါတဲ့လူလောက်ပဲတည်တာတိမ့်စော်ဝမ်းမိုးရယ်လို့အခုမှဒီသွားတော့မယ်ရောက်ပြီဆိုတာနဲ့မှတီတော့ရည်ကျင်တာပါပဲ။ဒီတော့ခကြီးရလို့အလူကြီးလားလို့။လာကလာလာဘယ်နှစ်လောက်ရှိသွားလဲ။လာကလာရာသူ20ပတ်ချာလေးလောက်ရှိပြီ။နှစ်20ကျွန်တော်ကတော့18လောက်ပဲရှိအောင်။အနုပညာဓာတ်ပြောပြရနော်အဲ့လောက်ပဲရှိအောင်။ကျွန်တော်တို့ဗလာဆိုင်ဆိုတာကြတော့သူကအငိမ့်လည်းမပါဘူး။ပရိဆိုင်ကြီးတည်တံ့သွားတာဆိုတော့ပရိသတ်စိတ်ဝင်စားမှုရှိအောင်ကြတော့ဒါကပြက်လုံးကြီးသွားမှမယ်ဆိုရင်လည်းပရိသတ်ကဤသွားမှာ။ဆိုင်ကြီးပြီးရင်လည်းဤတယ်။ခက်ခဲအဲ့တော့ဒီဒီလုံးဒီလိုဒီမယ်ဆိုသူကလည်းပြက်လုံးရှာတယ်တကယ်လို့သူကအခုဥပမာပြက်လုံးတစ်လုံးဒီပြက်လုံးတော့ကြိုက်တယ်ဒါကိုသွားကျင်နေဆိုရင်အဲ့ပြက်လုံးနဲ့လိုက်မယ်တချင်းလေးပေါ့ကျွန်တော်တို့ကလိုက်ပြီးအလူပဲဖန်တီးလိုက်တာပါဟုတ်ရှိတာပေါ့အတော်ကြိုးစားပါတယ်ဆိုတာကျွန်တော်တို့ဘလာဆိုင်ဒီဆိုင်ပညာရှင်တွေအပိုးခတ်ခဲတယ်ဘာလို့ဆန္ဒဥပမာမြင့်ဇက်ဆိုတာပြီးပုံကားပါတယ်မင်းသားမင်းသမီးရောက်ပေါင်းများစွာသူကရှာတာချင်းတဘောမျိုးနဲ့အဝင်ထွက်ကလေးတွေဆိုတော့ပရိသတ်ကြီးရတာမျက်စိစမ်းတယ်ဟိုကထွက်လာလိုက်ဒီကထွက်လာလိုက်ညမဆိုင်မှာကျတော့ကျွန်တော်ဆိုင်ဝင်နဲ့ဝင်ပြီးသွားရင်အပီလူရှင်တော်လည်းထားပြီးသွားရင်မသိမချင်းရဒီတိုင်းအပီအဲ့ဒီပုံမှာဒီကြည့်တဲ့ပရိသတ်ကိုယ်အာယုံရောက်အောင်ကိုယ်စီသဘောကျလောက်အောင်ဒီညမဆိုင်ပညာရှင်တွေကပို့ပြီးတော့ပရိသတ်ဖန်ဆောင်မှုပို့လုပ်ရတယ်ဇလန်လို့ပြောမှာဆိုကာရိုက်တာပြောရတာပေါ့ပရိသတ်စိတ်ဝင်စားအောင်ပေါ့ကာရိုက်တာမပြောရင်လည်းအဆင်မပြေဘူးလေဟိုလူတယောက်ကိုဒီတိုင်းတိုင်းထိုင်းကြည့်နေမှာဆိုကြတော့မကြည့်ချင်တော့ဘူးလေကိုကျွန်တော်တို့ဆိုပို့ခတ်တာပေါ့ပို့ခတ်တာပေါ့ဆိုတာဟုတ်ဟိုပုတ်ခတ်ခြင်းမဟုတ်ပါဘူးเนาะဟိုဒါဖြစ်ချီဖြစ်နိုင်ချေရှိတာလေးကိုပြောပြတာပါအဲ့တော့တဘောဥမာအစိုးတော်တယောက်နာမည်ကြီးတယ်ဆိုပါစို့သူတို့ကဒီပောက်တဲ့တခြင်းပဲဆိုရတာဘယ်ရွာငါငါဒီတခြင်းပဲဆိုရတာဘယ်ရွာငါငါဒီတခြင်းပဲဆိုရတာကျွန်တော်တို့မှာကြတော့ပြက်လုံးဆိုတာနှစ်ခါသုံးခါပြီးရင်မကြီးတော့ကျွန်တော်မှနှစ်တိုင်းအပ်ဂရိတ်အများအားလုပ်နေရအပ်ဂရိတ်မလုပ်လို့မရအောင်ကျွန်တော်အန်ငူလေးအခက်ခဲလေးရှိရပါရှိပါတော့အဲ့ဒါတော့ကျွန်တော်တခုကတော့ရတော့လဲရပေါ့မရတော့လဲပြောရတာပေါ့ကျွန်တော်ရတော့လဲရဆိုတော့ကျွန်တော်ဖြစ်ချင်တဲ့စန္ဒကတော့နောက်နှစ်တွေနောက်နှစ်တွေမှာပေါ့နော်အလူမှာဗီဒီယိုမှတ်တမ်းတင်တယ်အလူတကအလူမှာဒီဗီဒီယိုဆရာတွေပရိသတ်တွေတော့အတတ်နိုင်ဆုံးတော့တောင်းပန်ရမှာပေါ့ကျွန်တော်တို့တစ်နှစ်လုံးမှာကျွန်တော်တို့ကဒီတကုံမဲတိုက်ထားတာပါနောက်အလူတွေလည်းကျွန်တော်တို့ကဒါတွေမဲတီးမှဖြစ်တဲ့အတွက်ကြောင့်လိုင်းမော်မတင်မနဲ့အောင်ပေါ့ကျွန်တော်တို့ကခွင့်ပြုတယ်နော်ဟိုဒီနေ့လည်းကျွန်တော်တို့ခွင့်ပြုတယ်အကိုတို့လိုင်းမော်တော့မတင်သေးနဲ့အောင်တောင်းပန်တယ်နှစ်ကုန်ရင်တော့တင်ပေါ့နှစ်ကုန်ကကြက်ကိစ္စမရှိဘူးလေကျွန်တော်လည်းပွဲမရှိတော့ဘူးအဲကကြတော့တင်ပေါ့တချို့ကကြတော့စီးဆောင်တယ်တချို့ကကြစီးမဆောင်ဘူးစီးမဆောင်တဲ့လူနဲ့ကြတော့နောက်ပရိသတ်တွေလည်းကြည်ရတာဖီမရှိတော့ကျွန်တော်လည်းကရတာဖီမရှိတော့အမျိုးလေးအရာလေးတော့တခုတော့တောင်းပန်လို့ရရင်မြန်မာတိုင်းနိုင်ငံလုံးကဗီဒီယိုဆရာတွေအလူတကာလူမှတွေပရိသတ်တွေကိုတောင်းပန်ခြင်းတယ်ကျွန်တော်တို့ကတစ်နှစ်စာအဲအခက်ခဲကတော့တော်တော်ကြုံရတယ်ဒီနှစ်မှာကိုကြုံရတော့ကျွန်တော်ကအရာလေးကတော့ဖြစ်စေခြင်းတယ်ဟိုအစိုးတချင်းဆိုရကြကိစ္စမရှိဘူးလားဒီတင်းဘဲဘန်နာခေါ့ဆိုးဆိုးဒါပဲကျွန်တော်ကြပြက်လုံးကြတော့အခက်ခဲတွေတားဖြစ်လို့မလို့အဲကြောင့်မတူအောင်သွားနေမှာပဲဒီနေ့ကအခုနောက်နေ့အခုဒီ2024ပြီးသွားလို့နောက်နေ့ရောက်ရင်တော့နောက်နေ့တမျိုးအစာဆုံးပြောင်းရတော့လားအစာဆုံးဆက်တော့ဒီနေ့သုံးပြီးသားတွေမသုံးတော့ဘူးဒါလို့ပေါ့ဒီနေ့ချင်းကျွန်တော်ကလည်းအနေတရားများလာပြီဆိုတော့ဟုတ်ကဲ့ပြညာဝန်စာကြီးကြတော့ဘလို့တော့ဖက်ထက်ဖြစ်ပါလိမ့်ရှိတယ်ဖက်ဖက်ရှားတာပါရှားတယ်ဆရာသမားတွေစီကလည်းရှားတယ်နောက်ဆုံးတော့ပြောတဲ့ပေါ်သူရက်ရွာရောက်သွားရင်လည်းရက်ရွာတွေကထွက်တဲ့စကလုံးလေးတွေကြိုက်ရင်ကိုကမှတ်ထားတယ်ဒါလေးတွေထည့်သုံးတယ်တနေ့တနေ့လည်းမပြောဘူးပါတယ်အကိုတို့မအောင်နဲ့ပြောနေလဲကျွန်တော်သဘောကျလို့ရှိရင်ကျွန်တော်စိတ်ထက်ပဲမှတ်ထားရတာအကိုတို့တော့မပြောပြတော့ကျွန်တော်ဟိုဘက်ရောက်မှာအကိုတို့မြက်ွယ်ရောက်ခါကျမှကျွန်တော်သုံးတယ်အဲပုံသားလေးကိုပြန်ပြီးတော့အဲ့မှကျွန်တော်ဟိုပြန်လုံးယူရင်လဲကျွန်တော်အကုန်လုံးတချို့ကြတော့တရေအမှန်နဲ့အကုန်ယူမရတာတချို့ကြတော့အဖျားနာလေးတွေနှုတ်လို့ယူရတာလေးတွေဆိုကျွန်တော်အလူလေးတွေလုတ်တယ်အကုန်ယူတယ်ဟုတ်တော့လူရှင်တော်ဤတိုင်းနေလေတဲ့ကြည်ကြည်လိုက်လူရှင်တော်ဤတိုင်းဟောဟာတာပညာရှင်တိုင်းသူ့ပုံစံလေးတွေနဲ့သူ့သူ့အိုင်ဒီယာလေးတွေနဲ့သူ့ပေါ့သူ့နှုတ်ကလေးတွေနဲ့သူ့ဆိုတော့အကုန်လုံးကောင်းတယ်အကုန်လုံးယူတယ်အကုန်ယူရကျွန်တော်ဘာလို့ဆရာပါလို့မဟုတ်ကျွန်တော်ကြံ့ရယူတာပဲဟောကျွန်တော်ပရိသတ်တယောက်အနေနဲ့ခံစားတာလေကိုယဉ်ပရိသတ်လည်းယူမှာပဲကိုကကြတော့ဟိုပရိသတ်နဲ့နဘူးတွေဒူးတွေကိုကဖြောပြရတာဟုတ်အဲဆိုတော့
ปูပြီးတော့လဲအာယုံဆိုင်ဖြစ်တယ်အဲကျွန်တော်တို့ပုံမှန်လုပ်နေကြတယ်ပါဟိုတချို့ကကြတော့အလူတင်းတော်ဆိုင်နေဆိုမင်းသမီးဘသူပါအောင်တချို့ကမေးတတ်တယ်လေအကျွန်တော်တို့ကဆိုင်တချို့ဇက်နဲ့လွဲလွဲနဲ့ဇက်လည်းမဟုတ်ဘူးကျွန်တော်တို့ကဆိုင်ဆိုင်ဆိုတော့ကျွန်တော်တို့ဆိုင်မှာငားရင်မင်းသမီးမပါဘူးကျွန်တော်ဆိုင်ဆရာပါမယ်လူရှင်တော်ပါမယ်အဆိုးတော်ပါမယ်ဒါပြီးပဲတချို့လိုင်းပေါ်မှာအလူဂရင်တို့မင်းသမီးဆိုပြီးတွဲတွဲမြင်းနေရတာလေးကဒါအလူရှင်ရဲ့စံတာကျွန်တော်တို့အညာမူမှာတော့ဒါပါဘူးဆိုင်နေဆိုင်နေမင်းသမီးမပါဘူးမင်းသမီးရဲ့တက်တက်သူကသူအငိမ့်ဆိုတော့တက်တက်ထောင်းတာငင်းရတက်တက်အဲဒါမှအလူရှင်လူမှာငားမဂရင်တို့ကျွန်တော်တို့မူကတော့မင်းသမီးထဲကိုစီစဉ်မရှိအဆင်ပြေကျွန်တော်တို့ကကြတော့ဟိုပတာကျိုးလိုပဲအဲသူရောက်ရင်ကိုတင်းပေးလိုက်မှာကိုတင်းရင်တော့ဘာလို့ဆိုလို့ရင်အာဟိုပြောနုတဲ့ကလေးမလေးနဲ့ဆိုကိုကတွဲခေါ်ပေးလိုက်တယ်တောင်းတောင်းရင်းတဲ့သူနဲ့ဆိုကိုကနောက်ကနောက်ကလိုက်မေးပေးလိုက်တယ်ကျွန်တော်မှကျွန်တော်နဲ့တွေ့လို့ဘယ်ဘိသိမ့်မှာအဆင်မပြေသွားဘူးဆိုတာမရှိဘူးဘယ်မင်းသမီးမှာအဆင်မပြေသွားဘူးဆိုတာမရှိဘူးအားလုံးအဆင်ပြေပါတယ်Thank you.